မြန်မာတပ်မတော်နဲ့နိုင်ငံဝန်ထမ်းကောင်းများအားထောက်ခံပွဲကိုဒီကနေ့နေ့လယ်ပိုင်းကမော်လမြိုင်မြို့မှာကျင်းပခဲ့ပါတယ်။အဲ့ဒီထောက်ခံပွဲကိုမွန်ပြည်နယ်မော်လမြိုင်မြို့မှာမွန်ပြည်နယ်အမျိုးသားရေးနဲ့ပြဟိတအင်အားစုများကွန်ရက်နဲ့မွန်ပြည်နယ်တပ်မတော်ချစ်မြတ်နိုးသူများအဖွဲ့မှကြီးမှုကျင်းပတာဖြစ်ပါတယ်။အဲ့ဒီထောက်ခံပွဲကိုနိုဝင်ဘာလ12ရက်မွန်တဲ12နာရီအချိန်မှစတင်ခဲ့ပြီးမွန်ပြည်နယ်အတွင်းရှိရဟန်းတန်ဃာတော်တွေနဲ့ပြည်သူအများအပြားကစစ်ကြောင်းပုံနဲ့အခြေတက်လမ်းလျှောက်ခြင်းဟော်ပြောပွဲများကျင်းပခြင်းနဲ့ပြုလုပ်ခဲ့ကြတာဖြစ်ပါတယ်။မော်လမြိုင်မြို့မှာတပ်မတော်နဲ့နိုင်ငံဝန်ထမ်းကောင်းများအားထောက်ခံပွဲသို့တက်ရောက်လာကြသူများမှာမော်လမြိုင်မြို့ဖတ်တန်းရက်ကွက်သာသနာ့ဘိမ့်မှန်ရှိမှလှန်ရက်ကွက်ရှိအာထကနှင့်အာကစားကွင်းသို့စစ်ကြောင်းပုံဖြင့်ခြေတက်ခဲ့ကြတာဖြစ်ပါတယ်။ခြေတက်ရာလမ်းတစ်လျှောက်မှာတပ်မတော်အပေါ်ကျရောက်နေတဲ့နိုင်ငံတကာဖိအားများဖယ်ရှားကြတပ်မတော်ကိုဖိအားပေးနေသောနိုင်ငံတကာအဖွဲ့အစည်းများအားဆန့်ကျင်ကြနိုင်ငံအချုပ်အခြာအာဏာအားကာကွယ်နေသောတပ်မတော်သားများအားထောက်ခံကြတာဝန်ထမ်းဆောင်နေသောနိုင်ငံဝန်ထမ်းကောင်းများအားအားပေးကြနိုင်ငံဝန်ထမ်းကောင်းများရဲ့မိသားစုများအားစာနာကြနိုင်ငံအတွက်အသက်ပေးလူသွားကြသောနိုင်ငံဝန်ထမ်းကောင်းများအားဂုဏ်ပြုကြစတဲ့ကြွေးကြော်သံများကြွေးကြော်ကခြေတက်ခဲ့ကြတာဖြစ်ပါတယ်။အဲဒီနောက်လှရက်ွက်ရှိအာထကနှင့်အာကစားကွင်းမှာဟောပြောမှုများလည်းပြုလုပ်ခဲ့ကြတာဖြစ်ပါတယ်။